အပွင့်စက်တက်ဆိုင်များအတွက်ပြည်သူအနေနဲ့ပြောချင်တာ congratulations ပါလို့ဒီထက်မကအောင်မြင်မှုတွေအများကြီးရရှိပြီပါလို့ရှင်ဆိုင်ခွဲတွေလည်းဒီထက်မကဖွင့်နိုင်ပါစေလို့အဲလာပြတဲ့အကြောင်းရင်းတွေကတော့အမားတငယ်ချင်းစုပွင့်ဦးနေတာတငယ်ချင်းလို့ဖြစ်နေတဲ့အခါကျတော့သူကပွင့်ဦးဖာနေချာကိုပဲဒီဦးစီးနေတာဆိုတော့လေအဲကြောင့်မလာပြတာပါဆိုင်ရခိုင်းဆိုင်နေတဲ့တော့ပို့ပြီးတော့ကြီးရဲ့เนาะဘယ်နဲ့ထက်လဲမသိဘူးဟိုကြီးရတဲ့လူတွေအတွက်ဟိုကြက်ကြက်လွန်းလွန်းလည်းရှိရဲပြောရရင်လိုအပ်တဲ့ပစ္စည်းတွေကိုလည်းတနေရာထဲမှာစုံစုံလင်လင်အိမ်တော်ပြိဘောကနဲ့ပတ်သက်တဲ့ဟာကြီးရှိရဲလို့ပြဖူးနေနဲ့မြင်ပါတယ်သူနဲ့ခင်နေလေးဟိုဟာ၄-၅နှစ်လောက်ရှိပြီတချင်းဆိုတော့အဲ့လောက်မခင်မိမဲ့လို့ဒီနောက်ပိုင်းဟိုပေါ့ပြန်တွေ့ပြီးနောက်ပိုင်းမှာခင်ပါတယ်အပြင်နေပါရေတူတူသွားအဲ့လိုမျိုးပေါ့နော်ပြီးသူ့မိန်းလာတော့သူကအိမ်တော်ဟိုတလောက်ကြာသွားဆိုတော့အိမ်တော်ကြာပြီးမန္တလေးကိုပြောင်းသွားပြီးတော့တိတ်မတွေ့ပြဘူးဟုတ်ဟုတ်တယ်အေးဟုတ်တယ်ဟုတ်တယ်မဘူမင်းသားကိုလည်း credit ပေးပါတယ်လို့ဟာသူသူဟာလေးနဲ့လူရက်တော်တော်ဆော့ကြရပြီးရခါကျတော့မဘူမင်းသားမဘူမင်းသားကလည်းအပြိုကြီးအဲ့ခါကျတော့အဲ့ဟာလေးကိုကိုယ်ကလည်းအပြိုကြီးဆိုတော့ကျတော့ပါရမဟုတ်ဆော့ကြည့်ရပါအမအနေနဲ့တော့ဟိုဟာဘာမှမပြောချင်ပါဘူးဘာဖြစ်ဖြစ်ကိုယ်ကအပြိုဆော့ရတဲ့အပေါ်မှာပေါ့နော်သူ့အတန်နဲ့ဆော့ရတဲ့အပေါ်မှာအဲဟိုပေါ့ကို့အတွက်ဟိုဟာလေးပေါ့ဒါကလည်းသူပြောတာအမှန်တရားလေးဟိုဘယ်လိုလဲဆိုတော့အဲဒီလိုမျိုးအပြိုကြီးဆိုတော့လေဟိုပေါ့အပူပင်နေမရှိဘူးပေါ့နော်အဲ့ခါကျတော့လေသူပြောတယ်လှတယ်ဘာဖြစ်တယ်ညာဖြစ်တယ်ဆိုတဲ့ခါကျတော့ကို့အတွက်ဟာတသဘောမျိုးနေနဲ့စောက်ကြည့်ရပါအမအနေနဲ့အဲဘာရွယ်ချက်မှလည်းမရှိပါဘူးဟိုတချို့တွေအိမ်တော်တွေဖြစ်နေပြီးတော့လေဟိုအပြိုကြီးတွေရှုံးလောက်အောင်ဒီလှတဲ့အိမ်တော်တွေလည်းအများကြီးရှိပါတယ်အိမ်တော်တွေရဲ့အပြိုကြီးရဲ့လို့မဟုတ်ပါဘူးအမကဒီတိုင်းကြီးစရာဖြစ်ဆော့မိတာပါလို့ပြောတာပေါ့နော်အမအနေနဲ့ဆော့ရယ်ဆိုတာလေဟိုအိမ်တော်တွေရဲ့လိုမျိုးအပြိုကြီးငါအပြိုကြီးမို့လို့အိမ်တော်တွေထပ်ပို့လှတယ်ဆိုတာလိုမျိုးမဟုတ်ပါဘူးဒါကိုကြီးစရာမောစရာအနေနဲ့ဟာဟာတာတစ်ခုအနေနဲ့ကော့ကိုရှောက်ဆော့ကြည့်ရပါမဲဝီမင်းသားရဲ့လို့မဟုတ်တချို့တစ်ခါလေကြိုင် Facebook မှာလေအာတချို့ရအရန်ပါလေအရန်ချောနေတယ်လို့ပါလို့ညာအပြိုကြီးမှမဟုတ်ပါဘူးဗောနော်ကိုကကိုလိုလိုနေလေရှူရင်းအောင်ချောနေတယ်လို့ပါအဲ့လိုမျိုးဆိုရည်စရာဗောနော်ဟိုကိုကကို confidence ဖြစ်တဲ့အပေါ်မှာဟာတာနှော်ထားတဲ့သဘောလေးပါဟုတ်လူလေးဖြစ်သားဖြစ်မလဲဆိုတော့မသိဘူးမနဲ့အဲအိုင်းနေမှာတော့ဟွာပေါ့တကယ်ချင်းနေနဲ့တွေ့ပြမလားဒါမှမဟုတ်ပဲသွားပြမလဲမသိသေးဘူးဒီများရဲ့ဗလန်တိုင်းဆိုလို့ရှိရင်တော့လဲဟွာပေါ့နှင်းစီပန်းတို့ချောကလက်တို့ဘာတော့အခုခေတ်ကလေးဆိုတော့မအနဲ့ကတော့အဲ့ဒါညတော့အဲမဆိုင်ပါဘူးဟဲ့အမတကယ်ချင်းနေကတော့အဲ့လိုမျိုးပေါ့နော်ဟိုတကယ်ဟိုလိုမျိုးတကယ်လက်တွေ့ဆန်ဆန်ပဲနေတတ်တဲ့လူတွေဆိုတော့အဲ့လိုအနုရတွေတိတ်ပြီးသွားလို့ရှိရင် romantic တွေအဲ့လိုမျိုးစိတ်ကူးဆန်တာတွေတိတ်မလို့အာနင်းစားရင်လည်းဆိုရင်အေးငေါ့မဟုတ်ဝယ်ကြွေးဆိုရင်မဟုတ်အဲ့လိုမျိုးဥမာဟို hot pot တော့ဝယ်ကြွေးတာတို့ဟိုသိရမလားအဲ့လိုမျိုးတကယ်ခင်မိုးတဲ့တငယ်ချင်းနေတော့ရှိပါတယ်အဲ့လိုမျိုးတွေဟိုပေါ့ဟို romantic တွေအဲ့လိုမျိုးတွေဟိုဟိုနုနုရရလောက်တတ်တဲ့တငယ်ချင်းနေတော့အမမမပိုင်ဆိုင်တာတော့အဲ့လိုမျိုးတော့ရဖို့အစီအစဉ်မရှိပါဘူးအဲဘယ်လိုမျိုးအဲချစ်ရှိရင်တော့ဘာပဲဖြစ်ဖြစ်ဘဝကောင်းပါလေဒါပေမဲ့အချစ်ရှိနေပြီးတော့လေဘဝကြီးကမအေးချမ်းပူလောင်နေရတယ်ဆိုလို့ရှိရင်တယောက်တည်းနေရတာပူကောင်းပါလေကျေးဇူးတင်ပါတယ်ဟုတ်အမြဲတမ်းအားပေးနေတဲ့ပရိသတ်ကိုပြည့်ဖို့နေနဲ့ကျေးဇူးတင်ပါတယ်လို့ဟုတ်